မြို့ဖို့တဲ့ဟိုတယ်မှာပြုလုပ်ခဲ့တဲ့မြန်မာနိုင်ငံဘောလုံးဖိချုံနဲ့ကန်ရွန်တို့ရဲ့စပွန်ဆာရှစ်လက်မှတ်ရေးထိုးပွဲမှာဘောလုံးဖိချုံဥက္ကဋ္ဌဦးစောစောနဲ့လက်ရွေးစင်ဘောလုံးသမားတွေရဲ့ထွေဆောင်ပွဲလည်းပါဝင်ခဲ့ပါတယ်မြန်မာနိုင်ငံဘောလုံးဖိချုံဟာတစ်နှစ်ကိုဒေါ်လာ6တန်းလောက်အသုံးပြုနေပေမဲ့လက်ရွေးစင်အတင်းရဲ့အောင်မြင်မှုကတော့ထင်သလောက်ခီးမပေါက်သေးပါဘူးမြန်မာဘောလုံးလောကအောင်မြင်မှုကွန်ရီထောက်ပံ့ပေးတဲ့စပွန်ဆာကဏ္ဍကလည်းမရှိမဖြစ်လိုအပ်ပါတယ်မြန်မာဘောလုံးဖွဲ့ချုပ်ကိုထောက်ပံ့ပေးဖို့သုံးနှစ်စာချုပ်ချုပ်ဆိုခဲ့တဲ့ကဏ္ဍဟာပထမနှစ်မှာဒေါ်လာ100,000ဒုတိယနှစ်နဲ့တတိယနှစ်တွေမှာဒေါ်လာ300,000အားလုံးပေါင်း28,000ထောက်ပံ့ပေးသွားမှာပါဘောလုံးအကစားနီးကလူရည်ရဲ့စိတ်ကိုဖန်ဆားနိုင်တဲ့အတွက်ကဏ္ဍက market communication တစ်ခုအနေနဲ့စပွန်ဆာပေးတာဖြစ်ပါတယ်အရင်ကအာရှမှာမြန်မာကနာမည်ကောင်းနေရခဲ့ပေမဲ့နောက်ပိုင်းမြန်မာအကစားအဆင့်တန်းကျသွားခဲ့ပါတယ်ဒီလိုအကစားအဆင့်တန်းကျဆင်းလာတာဟာတိုင်းပြည်ရဲ့စီးပွားရေးနဲ့လည်းသက်ဆိုင်နေပါတယ်။အရှမှာကျွန်တော်တို့မြန်မာနိုင်ငံကျွန်တော်ငငယ်ကဆွေးနွေးတော့တော်တော်ကြီးနာမည်ကြီးခဲ့တာပေါ့လေ။ဒါပေမဲ့ကျွန်တော်ရွေးရတဲ့အချိန်ကျတော့အားစားစဉ်းစားနေကြအောင်။အဲ့ဒါကဖွင့်နေပြရင်တော့ဟိုဒီတိုင်းပြည်ရဲ့စီးပွားရေးနဲ့တိုက်သက်ဆိုင်ခဲ့တော့အခုချိန်မှာတော့မြန်မာနိုင်ငံကလမ်းမှမပြောင်းလာပြီ။ဟိုလိုခေါ်နေဆိုအစိုးရတင်နေပါနဲ့ဖြစ်လာပြီဆိုတော့ကျွန်တော်နေနေအားစားတစ်တစ်ဘောလုံးမှာပြန်ပြီးတော့တချင်ရလို့အောင်မြင်ကြော်ချလိမ့်မယ်လို့ကျွန်တော်တို့ expect လုပ်ထားပါတယ်။ကန်နူဟာမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်နဲ့မြန်မာ National League ကိုလွန်ခဲ့တဲ့10နှစ်လောက်ခရဲကထောက်ပံ့မှုတွေပေးခဲ့တာဖြစ်ပါတယ်။ကုညီထောက်ပံ့ပေးတဲ့ sponsor နေပါမှုဟာလည်းမြန်မာဘောလုံးလောကကိုပျက်စီးစေနိုင်တဲ့အကြောင်းအရာတွေထဲမှာပါဝင်နေပါတယ်။မြန်မာဘောလုံးဖွဲ့ချုပ်ရဲ့ CEO တစ်ယောက်ဖြစ်တဲ့ကိုဖုန်းနိုင်စောကတော့အာရှဖလားချစ်စစ်ပွဲအောင်မြင်ဖို့ဦးစားပေးသွားမှာဖြစ်တယ်လို့စီးကိန်းအတွက်လည်းအကောင်းဆုံးပြင်ဆင်သွားမယ်လို့ပြောပါတယ်။ကျွန်တော်တို့ဒီမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်အနေနဲ့ယခုနှစ်ထဲမှာနံပါတ်1ဦးစားပေးတာဂက်ကတော့ကျွန်တော်အာရှဖလားချေစစ်ပွဲအောင်မြင်ရေးဖြစ်ပါတယ်။ဒါမှကြာခင်မှာလည်းကျွန်တော်တို့လက်ပြစင်တရားမကောင်းတဲ့ကစားမယ်။ပြီးလို့ရှိရင်ကျွန်တော်တို့ကကာဂျစ်စတန်နဲ့နှစ်ကြော့ကစားမယ်။အိန္ဒိယနဲ့ပြန်ကစားဖို့ရှိတယ်ပေါ့နော်။ဆိုတော့အဲ့ဒီပွဲတွေမှာအောင်မြင်စွာကြောက်ဖြတ်ပြီးတော့ကျွန်တော်တို့90လောက်ဝေးနေတဲ့အာရှဖလားကိုကျွန်တော်ပြန်ဝင်ဝင်ရဖို့ဒါနံပါတ်1တာဂက်ပါ။နံပါတ်2တာဂက်ဆိုလို့ရှိရင်တော့ကျွန်တော်စီးဂိမ်းပါ။စီးဂိမ်းကြတော့လည်းကျွန်တော်ဒေတာတွင်းမှာအဆင့်မြင့်တဲ့ပြိုင်ပွဲဖြစ်တယ်။ပရိသတ်တွေကလည်းဒီဒါအစိတ်ဝင်စားမှုမြင့်နေကျွန်တော်တို့အသင်းကလည်းဟို2015ခုနှစ်ကဘာလာဒီတော့ကစားထားတဲ့အသင်းဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီဘောလုံးပွဲအထိရအောင်ကျွန်တော်တို့စူးစမ်းဖို့ဆောင်ဖြတ်ထားပါတယ်